မကွေးတိုင်းဒေသကြီးမကွေးမြို့နယ်နန်ကက်ကျွန်းကျေးရွာအုပ်စုကျွန်းစုကျေးရွာမြတ်တလုံးဖျားပွဲကျင်းပတဲ့ကွင်းအနီးမှာဒီကနေ့မနေ့၄နိုင်ခွဲလောက်က Ford အမျိုးအစားယင်တစီ AR မြစ်ထဲကိုထိုးကျခဲ့တယ်လို့သိရပါဗျ။ယင်ဟာမြတ်တလုံးဖျားကနေအစင်းလန်းအတိုင်းမောင်းနေလာပြီးခိတရန်နာနေစဉ်မှာ Handbrake မစွဲမိတာကြောင့်လက်ဝဲဘက်တာယိုးဘော်ကနေတဆင့် AR မြစ်အတွင်းရေအနက်ဆယ်ဘီလောက်ကိုထိုးကျသွားတာလို့မြန်မာနိုင်ငံမိသားတပ်ဖွဲ့ကသတင်းထုတ်ပြန်ပါဗျ။မကွေးတိုင်းမိသားတပ်ဖွဲ့ဝင်တွေကရှာဖွေကယ်ဆယ်ရေးရှင်တွေနဲ့တွားရောက်ပြီးမြစ်ထဲထိုးကျသွားတဲ့ယင်ကိုကရိန်းနဲ့လမ်းမော်ကိုကူညီဆွဲတင်ပေးခဲ့ပါတယ်။ဒီဖြစ်စဉ်ကြောင့်ထိခိုက်ဒဏ်ရာရသူသေဆုံးသူတော့မရှိဘူးလို့သိရပါတယ်ခင်ဗျာ။မကွေးတိုင်းတွင်းကမကွေးမင်းမှုစကု6ရေတန်းကြောင်းကံမတည့်ရက်နဲ့ရေစကြိုစတဲ့မြို့နယ်တွေမှာ AR မြစ်ယင်နဲ့ချင်းတွင်းမြစ်ယင်ဝင်ရောက်လာတဲ့အတွက်ဇူလိုင်လ31ရက်နေ့အထိကိုအိမ်တော်စု800ကျော်ကလူဦးရေ1900ကျော်ဟာရေလွတ်တဲ့နေရာမှာရွှေ့ပြောင်းနေထိုင်နေရတယ်လို့မကွေးတိုင်းဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနညွှန်ကြားရေးမှူးကပြောပါရတယ်။အဲ့ဒီလိုရေဘေးသင့်ပြည်သူတွေအတွက်တအူးကိုစံပိုးတစ်ပတ်စာ2100ထောက်ပံ့ထားပြီးစုစုပေါင်း32သိန်းကျော်ထောက်ပံ့ပေးထားတယ်လို့ဆိုပါရတယ်။ဇူလိုင်လတတိယပတ်ကစတင်ပြီး AR မြစ်ရင်နဲ့ချင်းတွင်းမြစ်တို့ကမြစ်ရင်မြစ်တက်လာပြီးမြစ်ကမ်းတစ်ဘေးမှာရှိတဲ့နေအိမ်တွေကိုရေဝင်ရောက်လာတဲ့အတွက်လူနဲ့အိမ်မွေးတလိမ့်ဆန်ပစ္စည်းတွေကိုပြောင်းရွှေ့နေရတာလည်းဖြစ်ပါရတယ်။အဲ့ဒီလိုရေစကြိုမြို့နယ်အတွင်းကရေဘေးရှောင်ပြည်သူတွေကိုလူမှုကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကဇူလိုင်လ31ရက်နေ့ကလာရောက်တွေ့ဆုံပြီးထောက်ပံ့ခဲ့တာတွေလည်းရှိပါတယ်ခင်ဗျာ။စင်ကာပူနိုင်ငံအခြေစိုက်ကုမ္ပဏီတစ်ခုကအမေရိကန်ဒေါ်လာတန်130ကျော်ရင်းနှီးမြှုပ်နှံမဲ့လှဲကူစက်မှုဥယျာဉ်မြို့တော်စီမံကိန်းနဲ့အမေရိကန်ဒေါ်လာတန်180ဂျပန်နိုင်ငံကရင်းနှီးမြှုပ်နှံမဲ့ Aeron Large Scale Shopping Mall ကိုဇူလိုင်လ31ရက်နေ့ကပြုလုပ်တဲ့ကော်မရှင်အစည်းအဝေးမှာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကခွင့်ပြုခဲ့ပါတယ်။ဂျပန်နိုင်ငံကရင်းနှီးမြှုပ်နှံမဲ့စီမံကိန်းကအလုပ်ကိုင်ခွင့်လန်းပေါင်း 2,300 ကျော်ဖန်တီးပေးနိုင်မယ်လို့ကော်မရှင်ကပြောပါတယ်။ဒါအပြင်ဆောင်ရွက်ဆဲလုပ်ငန်း9ခုကမာတီငွေတိုးမြှင့်တာပါဝင်စက်မှုကဏ္ဍ၊အိမ်ယာအဆောက်အဦကဏ္ဍ၊ဟိုတယ်နဲ့ခရီးသွားလာရေးကဏ္ဍ၊ဝန်ဆောင်မှုကဏ္ဍတို့မှလုပ်ငန်းအသစ်9ခုကိုလည်းခွင့်ပြုခဲ့ပါတယ်။အတည်ပြုလိုက်တဲ့အဲ့ဒီရင်းနှီးမြှုပ်နှံမှုတွေရဲ့စုစုပေါင်းရင်းနှီးမြှုပ်နှံမှုပမာဏကတော့အမေရိကန်ဒေါ်လာ462သန်းကျော်နဲ့ကျပ်83ဘီလီယံကျော်ဖြစ်ပြီးအလုတ်ကင်ခွင့်လန်းပေါင်း3662ခုဖန်တီးပေးနိုင်လိမ့်မယ်လို့ကော်မရှင်ကပြောပါရယ်ဒီနေ့ဂျွန်လောက်ကုန်အထိမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုအများဆုံးလှုပ်ထားတဲ့နိုင်ငံတွေကတော့စင်ကာပူနိုင်ငံတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့ဖြစ်ပါရယ်ပြီးခဲ့တဲ့ရက်ပိုင်းကပြုလုပ်ခဲ့တဲ့ဂျပန်မြန်မာရင်းနှီးမြှုပ်နှံမှုအစည်းအဝေးမှာလည်းမြန်မာနိုင်ငံအနေနဲ့ရန်ကုန်မြို့အနောက်ဘက်မှာစက်မှုဥယျာဉ်တစ်ခုမွန်ပြည်နယ်မှာအထူးစီးပွားရေးဆောင်တစ်ခုကိုအကောင်အထည်ဖော်သွားဖို့ရှိတယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောကြားခဲ့ပါရယ်ခင်ဗျာCOVID-19 ကူးစက်ရောဂါကာလအတွင်းမှာမြန်မာမိရထားအနေနဲ့ရထားပြေးဆွဲမှုတွေကိုခိတ္တရပ်တန့်ထားတာကနေဩဂတ်စ်လ1ရက်နေ့ကစပြီးကြီးမြင့်နိုင်တာရဝေါ်လူစီအမြန်ရထားကိုပြန်လည်ပြေးဆွဲပေးနေတယ်လို့မြန်မာမိရထားဌာနလက်ဗရန်ဘူတာကတာဝန်ရှိသူကပြောပါရယ်အခုလိုပြန်လည်ပြေးဆွဲတာဟာကျောင်းတွေပြန်ဖွင့်ပြီဖြစ်တဲ့အတွက်ကျောင်းသားတွေသွားရေးပြန်ရေးအဆင်ပြေစေဖို့ပြန်လည်ပြေးဆွဲတာလို့လည်းလက်ဗရန်ဘူတာကအထူးတန်းရုပ်ပိုင်ကြီးကပြောပါရယ်မြန်မာမိရထားအနေနဲ့ COVID-19 ကူးစက်ကပ်ရောဂါကြောင့်လက်ဗဒန်းတာရဝေါ်လော်ကယ်ရထားကိုဧပြီလ9ရက်နေ့ကစပြီးခိတ္တရန်နာခဲ့ကကြီးမြင့်နိုင်တာရဝေါ်လူစီးအမြန်ရထားကိုတော့ဧပြီလ10ရက်နေ့မှာရန်နာခဲ့တာဖြစ်ပါတယ်။ဩဂတ်စ်လ10ရက်နေ့မှာပဲအခြားခီးစွန်တွေဖြစ်တဲ့မန္တလေးမြစ်ကြီးနားပသိမ်ကျန်ငင်းကြီးမြင့်နိုင်တာရဝေါ်ပြင်မနာတောင်တွင်းကြီးရထားလမ်းပိုင်းကရထားခီးစွန်တချို့ကိုပြန်လည်ပြေးဆွဲခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာ။မွန်ပြည်နယ်အတွင်းမှာရှိတဲ့ပန်းညံ၊ကန်းချီ၊ရေတကွန်တွေအပန်းဖြေစခန်းတွေရုပ်ရှင်ရုံနဲ့ KDB ဆိုင်အားလုံးကိုအရင်အတိုင်းဆက်လက်ပိတ်ထားရအောင်မှာဖြစ်ပါတယ်။မွန်ပြည်နယ်မှာ COVID-19 ရောဂါကြောင့်ထုတ်ပြန်ထားတဲ့အမိန့်ညွှန်ကြားချက်တွေကိုဩဂုတ်လ15ရက်နေ့အထိတက်တန်းထပ်တိုးလိုက်ကြောင်းမွန်ပြည်နယ်အစိုးရဖွဲ့ကဇူလိုင်လ30ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။ဒီကြေညာချက်မှာတော့လူစုလူဝေးနဲ့ကျင်းပမဲ့ပွဲလန်းသဘင်အခမ်းအနားတွေကိုရပ်ဆိုင်းထားဖို့အပေါင်းဝင်နေရက်ပြန်နေအတွက်ထုတ်ပြန်ထားတဲ့ညွှန်ကြားချက်9ချက်ကိုတက်တန်းထပ်တိုးထားတယ်လို့ဆိုထားပါတယ်။ဒါအပြင်အခုအခါပြည်နယ်အတွင်းမှာရှိတဲ့လက်ဖက်ရည်ဆိုင်စားတောက်ဆိုင်နဲ့အရက်ဘီယာဆိုင်ပြန်လည်ဖွင့်လှစ်ရောင်းချခွင့်ပေးထားပြီးကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေအတိုင်းလိုက်နာဆောင်ရွက်ရမှာဖြစ်ပါတယ်။အခုလိုတက်တန်းတိုးမြင့်ထိုက်တဲ့ဒီတန်တရာအမိန့်ကိုလိုက်နာခြင်းမရှိရင်တော့ကူးစက်ရောဂါကာကွယ်နှိမ်နင်းရေးဥပဒေနဲ့အရေးယူသွားမယ်လို့သိရပါတယ်ခင်ဗျာ။တမ်ရော်နဲ့လက်နက်ကိုင်ငင်းငယ်ရေးတပ်ဖွဲ့နှစ်ဖက်စလုံးကိုတရားမျှတအောင်တရားဥပဒေစိုးမိုးရေးတရားနီလန်အတိုင်းကိုက်တွယ်ဖို့ရှိတယ်လို့ကင်းပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွေးမြင့်ကပြောဆိုပါရယ်ကင်းပြည်နယ်အစိုးရဖွဲ့အစည်းအဝေးခန့်မှမှပြုလုပ်တဲ့ကင်းပြည်နယ်အစိုးရဖွဲ့ရဲ့ပြည်သူ့အတွက်စတုထတစ်နှစ်တာအတွင်းဆောင်ရွက်ခဲ့မှုတွေနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်တာပါကင်းပြည်နယ်ဖာပုံခရိုင်
Yeni Tamaha nga nemye Dwe lo myo ne Kututha jiwa usuga Kayen myodami nomu no go Tamro da na uga pita bi Shwingwe re yusang toge re dwe Amman diya po bao yin ne longchon yin dwe Dita gen pitu re ye Tao so ne mu re ne pata bi Akku lo pyo so laida pya baare Adana in zong diya uri so mo ye go So gai mi diya uri Po sao nae ao soya bima pita lo Diya uri ne be pishin bito me lo Wenji jo ga pyo baare July 22日เนี่ยในเซชั่นเนี่ยก็พอบงเขียนด้วยมาตํารวจด่านหน้าอูก็นมูนอโกปิดตะแค่หมู่ด้วยอํานาจยาบ่บ่ยินเนี่ยตํารวจก็เนมิตู้เฉ็บพี่ตัสกันดีสอดดาฤเปลี่ยนยุคเต็มหมู่เดต้ากันปิดดูเล่าจอกซีแดนแห่ๆสันนาพอทุกดาฤปิลุกเข้าไปครับเนี่ยเอไอได้ดาจีปันตนอမျိုးเนี่ยด้วยมาสันดาแมเปกวินชิดูฤเนี่ยมะป่งเนี่ยมะยาชิเตดูตองตองกวยจอชิနေเลยลูမျိုးเนี่ยคอมมิชชั่นยงก็นี่ตีอ่ะบาเร ဇူလိုင်လအတွင်းကောက်ယူရရှိထားတဲ့စီးနေရမဲပေးခွင့်ရှိသူ35,985ဦးရှိပြီးအဲ့ဒီထဲကနေမှတ်ပုံတွေများရှိသေးသူ3,000ခွန်းထောင်8ဦးရှိတယ်လို့ပန်းတော်မျိုးနယ်ရွေးကောက်ဝန်ကော်မရှင်ဥက္ကဋ္ဌဦးထွန်းအောင်ကပြောပါရယ်။မရသေးတဲ့နေရာတွေကိုတာဝန်ရှိသူတွေကကွင်းစင်ပြီးဆက်လက်ဆောင်ရွက်နေတယ်လို့သူကပြောပါရယ်။ပန်းတော်မျိုးနယ်အတွင်းနိုင်ငံသားလက်မှတ်အဲ့နိုင်ငံသားလက်မှတ်နိုင်ငံသားပြုခွင
ပြည်သူ့ကျေးရွာများစုဖြစ်ပြီးရက်ွက်အတွင်ကွင်းစင်းလှုပ်ဆောင်ပေးမှသာအဆင်ပြေမဲ့အခြေအနေမှာရှိနေကြောင်းဒေသခံတွေကပြောပါရယ်။ပန်းတော်မြို့နယ်မှာ2019ခုနှစ်ရွေးကောက်ပွဲအတွက်မဲယုံမောင်200ရာကိုယုံရှိခဲ့ပြီး2020ထွေထွေရွေးကောက်ပွဲမှာတော့မဲယုံမောင်200တဆက်ခွနဲ့ယုံရထားတာလေလို့မြို့နယ်ရွေးကောက်ပွဲကော်မရှင်ကနေသိရပါရယ်ခင်ဗျာ။ တရုတ်နိုင်ငံကိုဆန်တဲ့စကွဲတင်ပို့မဲ့ကုမ္ပဏီ50တုံးကိုတရုတ်အစိုးရဘက်ကအတိအမှတ်ပြုကြောင်းဝက်ဆိုက်မှာကြေညာထားပေမဲ့တည့်ရဝင်တင်ပို့ခွင့်ရမြသိရှိနိုင်မှုနိုင်ငံသားရေးဝန်ကြီးဌာနကတဆင့်စာပို့ပြီးမေးမြန်းဆောင်ရွက်သွားဖို့လှုံ့ဆော်နေတယ်လို့မြန်မာနိုင်ငံဆန်စွာအသိချုပ်ကနေသိရပါတယ်။ဒါနဲ့ပတ်သက်တဲ့လုပ်ငန်းညှိနှိုင်းစည်းဝေးကိုဇူလိုင်လ30ရက်နေ့ကကုန်တယ်ဆ
တဲ့ July 10 ရက်နေ့က ကုမ္ပဏီ 43 ခုကိုတရုတ်နိုင်ငံဘက်ကရေသွေးကြီးကြပ်စစ်ဆေးရေးဆိုင်ရာအချက်အလက်တွေလက်ခံအတိအမှတ်ပြုတဲ့အကြောင်းကြေညာခဲ့တာပါ။ ဒါပေမဲ့ တရားဝင်အကြောင်းကြားစာများရှိသေးတာကြောင့်အမြန်ဆုံးတင်ပို့ခွင့်ရရှိအောင်အခုလိုဆောင်ရွက်တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ ကင်းပြင်းနယ်ဖာပေါ်မြို့နယ်ပိုလိုထခြေရွာမှာမြို့သမီးတအူးကိုတပ်မတော်သား2ဦးကပျက်စီးလူရက်ပြီးတနက်နဲ့ပြစ်ခတ်တပ်ဖြတ်ခဲ့တဲ့တပ်သား၃ဆိုးလွင်နဲ့ဟိမင်းထက်တို့ကိုစစ်တရားရုံးကအမြင့်ဆုံးပြစ်ဒဏ်ချမှတ်လိုက်တယ်လို့တပ်မတော်ကသတင်းထုတ်ပြန်ပါတယ်။တပ်သား၃ဆိုးလွင်နဲ့ဟိမင်းထက်တို့ဟာဇူလိုင်လ၁၉ရက်နေ့ကကင်းပြင်းနယ်ဖာပေါ်မြို့နယ်ပိုလိုထခြေရွာအုတ်ချု
ကျွန်းစုကျေးရွာမြတ်တလုံဖျားပါတယ်အမြင့်ဆုံးပြစ်ဒဏ်ကိုချမှတ်ခဲ့တယ်လို့တပ်မတော်ကသတင်းထုတ်ပြန်ထားပါတယ်အမြင့်ဆုံးပြစ်ဒဏ်လို့ဆိုပေမဲ့ပြစ်ဒဏ်ကိုထုတ်ဖော်ပြောဆိုလာတော့မရှိခဲ့ပါဘူးစစ်တရားရုံးကစစ်ဆေးဆောင်ရွက်ချိန်မှာဘီလင်းမြို့နယ်ဒုတိယအထွေထွေအုပ်ချုပ်ရေးမှုနယ်ကျေးရွာအုပ်ချုပ်ရေးမှုလေးဦးပါဝင်အခြားရမ်းမီရပ်ဖတ်စစ်တပ်ဦးစုစုပေါ
ဒီပေးစာပေးပို့ထားတဲ့နေအိမ်တွေကိုအာနာပိုင်တွေကအင်အားသုံးဖယ်ရှားလိုက်ပါတယ်။ပဲခူးတက္ကသိုလ်နီးကလက်သမားဆက်သုံးထံကနေပြီးခဲ့တဲ့23ရက်နေ့လောက်ကလေးကလက်မြေအေကချောက်ရဝင်းကျင်ကိုပဲခူးတက္ကသိုလ်တိုးချဲ့တိစောက်ဖို့အတွက်တင်းယူခဲ့တယ်လို့သိရပါတယ်။အဲဒီလိုတင်းယူခဲ့တာကိုအန်အေဒီအစိုးရတက်လာပြီးတဲ့နောက်မှာစီမံကိန်းပို့ဆက်မှုတွေကိုမူလပိုင်ရှင်တွေထံပြန်လည်အနံ့မှုအမိန့်ထ
ပါတယ်။အရင်နောက်လယ်သမားတွေကိုပေ40ပေ60မြေတကွက်စီနဲ့ရောကြီးသိန်း30စီပေးပြီးတိုင်းဆိုးရကညှိနှိုင်းပေးခဲ့ပြီးမယ်လယ်သမား6ဦးကတော့လက်မခံကြဘူးလို့ဆိုပါတယ်။အခုကိစ္စနဲ့ပတ်သက်ပြီးဘကိုးတက္ကသိုလ်ပေါမောက်ခချုပ်ကိုတွေးဆမေးမြန်းဖို့တွားရောက်ခဲ့ပြီးမယ်။တွေးခွင့်မရခဲ့သလိုပေါမောက်ခချုပ်အပါအဝင်ဘကိုးတက္ကသိုလ်ကအခွင့်ရအာဏာပိုင်ဦးထွန်းထွန်းဦးနဲ့ဘကိုးခရိုင်အုပ်ချုပ်ရေးမှူးတို့ကိုဖုံးနဲ့အကြိမ်ကြိမ်ဆက်သွယ်ခဲ့ပြီးမယ်။ပြန်လည်ဖြေကြားခြင်းမရှိခဲ့ပါဘူးခင်ဗျာ။ကိုဗစ်လွန်ကာလလက်လီလက်ကားလုပ်ငန်းကဏ္ဍမှာစမ်းသစ်တဲ့ထုတ်ကုန်တွေနဲ့ပုံစံသစ်တွေတိုးမြင့်မိတ်ဆက်ပေးနိုင်မှုဆောင်ရွက်သွားမယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတန်းမြင့်ကပြောပါရယ်။ဩဂတ်လ1ရက်နေ့က UMSCCI မှာအကြက်တဲကြမသည့်လက်လီလက်ကားကဏ္ဍအခွင့်အလမ်းစီတို့ခေါင်းစဉ်နဲ့ပြုလုပ်တဲ့လက်လီလက်ကားရောင်းချမှုဆိုင်ရာဖိုရမ်မှာပြောကြားခဲ့တာပါ။
ဒီဖိုရန်ကနေကိုဗစ်လွန်ကာလမှာလက်လီလက်ကရောင်းချမှုဆိုင်ရာလားလာကောင်းတွေပေါ်ထွက်လာရင်းနဲ့ဒီကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ရှေ့ဆက်လှုပ်ဆောင်တဲ့အချက်တွေကိုဝိုင်းဝန်းဆွေးနွေးအဖြစ်ရှားကြတာပါ။ဒါအပြင်ကိုဗစ်ကာလအတွင်းစားသုံးသူဝယ်လို့အားကျဆင်းနေတာကိုလည်းပြန်လည်ကောင်းမွန်လာရေးအထောက်အကူပြုနိုင်ရေးအတွက်လည်းရည်ရွယ်တယ်လို့သိရပါတယ်ခင်ဗျာ။ အေရီမြေရဲ့မြို့လေးမြို့ရဲ့စိုးရိမ်ရေမှတ်အထက်မှာကျော်လွန်နေတာကြောင့်မြစ်ကန်အနီးနဲ့မြေနေပိုင်းနေသူတွေသတိပြုနေထိုင်ကြဖို့မိုးစလားကထုတ်ပြန်ပါတယ်။ဒီနေ့မနေ့ဆက်တနားရီခွဲချိန်တိုင်းထကျဲအရာအေရီမြေရဲ့ကညောင်ဦးမြို့ရဲ့စိုးရိမ်ရေမှတ်အထက်တဘေကန်ကျော်လွန်ရောက်ရှိနေပြီးနောက်၃ရက်အတွင်းစိုးရိမ်ရေမှတ်အောက်ပြန်လည်ကျဆင်းနိုင်ပါတယ်။အေရီမြေရဲ့ဟာစိတ်သာမြို့ရဲ့စို
now to yet doing P worker, select the lana mare. Yarimie has a lomu yet, so ye bet tet, don't let my get Jolon Yoshi navy, now to yet doing maro, P worker, select the lana nelu, Muzalaga, Tupian Tabare. Arimuri yem, Yagani name, Yenibai Nitain the Rinine, a 2-3 Nitain Javago, Muzalaga, Titan Tabare, Kamia. Puglimu nega, Piazzi di Baturine, Bada ye saw Uri, Piale Pedemo, John Jatarelu, Tiavare. Eari Dine, Bada Isaya, Sauri, Piale Pulenae, Tamatare, Simi, Sigan Chedrine, Kaini Mushimishi, Dawin Shidure, Bubon Sisi Puriga, Jola Dwin Sisi Gabi, Piale, Pule Quin Jutara Pibare. Julian the second Yaniga, Jimba Bulode, Gobin Ninga, when Tincho Gudae, Muda Simba Hukom, the Nina Isi with Sompiace, ya, Piazzi di Baturine, Bada Isaya, Korean Piashi Kujang, Bali, Hey New Piashi Kujangima, Shiko Pumio. Wibujin, Quimibu de Jong, Sopia Kere Dre, Chabu Kai, Muglim Yunema, Bada Isaya, Sauri, Piale Pedin Dabu, Yune Tritri, Ocho Uzi Tanaga, Yonja Tabarek, Mia. Gari Dre, Leshi Kaukanide, a Kaukonego, Dinega Sabi, Pisho Bilai Dajong, Birima Dassine, Injin Bawa, Natong Sisine, Algari, a Com Sangyara Babu. Gobin and Dijong Pinne, Siwa Jasinago, Kuzare Nine, Pisho Biralu, a Kaukon Uzi Tanaga, Topia Mare. Luzigari Dre, Injin Bawa, Natong Sisina Algo, Leshi, a Kaukon no, Donze Yagano, Kaukani Yagani, Nase Yagano, Natong de Sisina, a Taguro, a Kaukon Lise Yagano, Kaukani Ragani, Donze Yagano, Shochapi Labare, Bibaga, say Bainu, Dinduilabi, Birima, Dessine, Eskidi, Senegari Guro, Natong de Sisina, a Tago, a Kaukon, Nase Yagano, Kaukan Agani, Gayagano, T, Shochapi Labi, Injin Bawa, Natong Sisina, Algo, Leshi, a Kaukon no, Say I know Kaukani Agani, Makaukan of Ulu Tiavarek, yeah? Julila does the DNA dread, Aquenamuna, Shea, she said the Kugo, Nato Quesis, ya, Gobin 90, debut lunam, Dushia Ulu, Jama in Aza Winitanaga, August La Diani Menema, Trentopia Mare. Say to the Dra Uzitanaga, Daquenamuna, near Chauku, Bidu Jama, Daquemu Sanya Tana, Mandaliga, Dia Shisa Konaku, Bidu Jama, Daque, Musaya Tana, Molemianga, Toyan Sene, Jango Mu. Amade Damro Seonji, Gadin the Tonga, the Quenamuna, the Chausa Shiku, Susubao, Shea, she said the Kugu, Sisiga Yama, Bumudu Shigera with Chibare, Yamanangama, August La Diani Manation IT, Gobin 90, Debut Luna, Doya Gazetto, they saw no Chau, Yoga Bugis and Ladu, near Goza Chau Shida Tega, Seongani, Sing with Buga Bidu, near she said the Une, Sanji Luna de Sangao Shibare. Gabado Amaro, August La Diani Manabindi, Gobin 90, Debut Luna. Sakone Dadama Conadanyo, they so do chow dish down your ne, yoga book in Senadu, Sutta Daniel Shibare Kmya. Democratic body Miamani ne Natana se Yigwa Wema, Guzele Lang, Lise Gani, Aze Winjin Lauti, Wenyao Shimjang, Yuiche Kamelu, Badi Gonzo Manga Pyobare. Julila dozed yeni manetiro, Muda Ludo Dwe, Guzele Lang, Tong U, Pidu Ludo Dwe, Guzele Lang Se U, Tiny Daji Ludo Dwe. Guzele Lang Naseu, Susuwang, Tongsa Tong U, Guzele Lang Amjisien, Ten Duen Tare Lu, Padi Ogata, Udu Wega, Dibibigo, Piobare. Padi Guzele Lang Yuche Muri, Mabibia Dewe, Nau Tet, Demeduri Le, Shini Dere Dwe, Senye Adi Ja, Matopia Nain Debu Lu Suware. Padi Nene, Yangon Dine, Mandalay Dine, Pagu Dine, Eari Dine, Taninai Dima, Adiga Wimpia Mapibi, Guzele Lang Nirema, Padi Du Ogata, Uden Suine, Adwinye Mu, Do Chu Chu, John Yenu Bangwe, Lungerine, Mudmiri Bawimu, Yuiche Tarelu, Tiavarekmia. Tidasaya, Jacatake Mujase, Putwe Sauji Comdi, GMCS,
ဟန်ချက်ညီဆွေးနွေးမှုကိစ္စအတွက်အစိုးရနဲ့ NCA စာချုပ်မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားအဖွဲ့အစည်းတွေရဲ့အလုပ်အဖွဲ့အစည်းဝေးကိုဩဂတ်လ10ရက်နေ့ကနေပြည်တော်မှာရှိတဲ့အမျိုးသားပြည်လည်တင်မြှင့်ရေးနဲ့ငြိမ်းချမ်းရေးဗဟုထဏမှာပြုလုပ်ခဲ့ပါတယ်။ GMCA ရဲ့ဟန်ချက်ညီဆွေးနွေးမှုကိစ္စကိုတည်တဲ့အနေနဲ့ဆွေးနွေးရခြင်းဟာရှစ်ချိန်မြောက် GICMCA အစည်းအဝေးရဲ့ဆုံးဖြတ်ချက်ရှစ်ချက်ရှိခဲ့တာကိုကောင်းထဲပေါ်ဆောင်ရွက်ဖို့အတွက်နှစ်ဖက်ညှိနှိုင်းအဖွဲ့တွေကတာဝန်ယူဆောင်ရွက်တာဖြစ်တယ်လို့သိရပါတယ်။ရှစ်ချိန်မြောက် GICMCA အစည်းအဝေးပြီးမှာUPDJC နဲ့GMC အစည်းအဝေးတွေကိုနှစ်လအတွင်းဆောင်ရွက်ဖို့သဘောတူထားပြီးမယ်။UPDJC အစည်းအဝေးကိုတော့ပြီးခဲ့တဲ့ဇူလိုင်လ15ရက်မှာကျင်းပနိုင်ခဲ့တာပါ။လက်ရှိအချိန်ထိ GMCS အစည်းအဝေးကျင်းပနိုင်ခြင်းမရှိသေးပဲဆက်လက်ညှိနှိုင်းနေတာလည်းဖြစ်ပါတယ်။အခုပြုလုပ်တဲ့အစိုးရနဲ့ NCOA, EAO, S အလုပ်အဖွဲ့အစည်းအဝေးညှိနှိုင်းအစည်းအဝေးအတွင်းမှာညှိနှိုင်းဆွေးနွေးမှုရလဒ်တွေပေါ်မှာမူတည်ပြီး နောက်ထပ်ညှိနှိုင်းအစည်းအဝေတခုကိုလာမယ့်ရပိုင်းတွင်ပြုလုပ်မလုပ်ဆုံးဖြတ်သွားမှာလို့သိရပါတယ်ခင်ဗျာ။မကိုးတိုင်းတွင်မှာပြေးဆွေးနေတဲ့ခီးတဲ့ယင်းတွေကိုကာကပူကောက်စေပြီးတင်ဆောင်ခွင့်ပြုတဲ့ခရီးသည်ရဲ့တပ်ဖွဲ့တွေပူးပေါင်းဆောင်ရွက်ပေးဖို့လိုတယ်လို့ဘကိုးတိုင်းဒေသကြီးတေယူပို့ဆောင်ရေးကြီးကြပ်မှုအာဏာပိုင်အဖွဲ့ဝင်ဦးထွန်းမြင့်ကဒီဗီဗီကိုပြောပါတယ်ခင်
ကျွန်းစုကျေးရွာမြတ်တလုံဖျားကမြန်မာနိုင်ငံသား125ဦးကိုမြန်မာလေကြောင်းလိုင်း MAI ကကယ်ဆယ်ရေးလေယာဉ်နဲ့တတိယကြိမ်ပြန်လည်ခေါ်ဆောင်ပေးခဲ့တာပါအလားတူကမ္ဘောဒီးယားနိုင်ငံမှာရောက်ရှိနေပြီးပြန်မှုအခက်အခဲကြုံနေတဲ့မြန်မာနိုင်ငံသား61ဦးကိုလည်းကယ်ဆယ်ရေးလေယာဉ်နဲ့ပြန်လည်ခေါ်ဆောင်ခဲ့တာပါပြန်ရောက်လာသူတွေကိုကျန်းမာရေးစစ်ဆေးပြီး21ရက်တာ အတော်လာကန့်သတ်နေထိုင်ရေးဆောင်ရွက်ပြီးသွားမယ်လို့ဆိုပါတယ်နိုင်ငံတကာခီးတဲ့တင်လေယာဉ်များပြန့်သတ်မှုယာယီရပ်ဆိုင်ထားတာကြောင့်ပြည်ပနိုင်ငံအသီးသီးမှာအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်ခေါ်ဆောင်ခဲ့တာဟာ962ဦးရှိသွားပြီလို့နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ မြောင်မြို့နယ်မှာအေရီမြင့်ဟာတတ်မှတ်ထားတဲ့စိုးရိမ်ရေမှတ်တဲ့ကျော်လွန်နေတာကြောင့်ကမ်းပြူရာတွေနေအိမ်ဖျက်ရတာတွေနဲ့ကန္နာဘေးရက်ွက်တွေကလူနေအိမ်တွေရင်းနှီးမြှုပ်နေပါတယ်။မြောင်မြို့နယ်မှာအေရီမြင့်ရေကြောင့်ကမ်းပြူရာတွေဟာမြောင်မြို့ကနောင်နဲ့ရွှေချင်းတိုက်နယ်တွေမှာဖြစ်ပေါ်နေပါတယ်။အေရီမြင့်ရေဟာမြောင်မြို့မှာဩဂတ်စ်လ10ရက်နေ့မနေ့6နာရီတိုင်းထွက်ခဲ့ရ66
မြန်အောင်မြို့နယ်ဆယ်မြောင်းဦးစီးဌာနဦးစီးမှုက DBB ကိုပြောပါတယ်ခင်ဗျာ။